နယူးဇီလန်နိုင်ငံควင်းစတောင်းမြို့အနီးဖြစ်ပွားတဲ့တောင်တပ်မတော်တဆမှုအတွေ့ဩစတြေးလျတောင်တပ်သမား2ဦးပြုတ်ကျတေဆုံးခဲ့တယ်လို့ရဲတပ်ဖွဲ့ကနိုဝင်ဘာလ9ရက်နေ့မှာထုတ်ပြန်ပါတယ်။ The Remarkable တောင်တန်းမှာဖြစ်ပွားခဲ့တာဖြစ်ပြီးရဲတွေအစိုးရတေဆုံးသောသူ2ဦးဟာအသက်62နှစ်အရွယ် Brad Alexander Lanfer ဆိုသူနဲ့54နှစ်အရွယ် James Harry Spy ဆိုသူတို့ဖြစ်ပါတယ်။သူတို့နှူးဟာနိုဝင်ဘာလ6ရက်နေ့နေ့လယ်ဝင်းကျင်လောက်ကကြောက်ထင်ရန်တစ်ခုပေါ်ကနေပြုတ်ကျသွားတာဖြစ်ပြီးသူတို့တက်ရောက်နေတဲ့နေရာက Grand Traverse Area လို့သိရပါတယ်။ Aspring Guide အဖွဲ့ကလမ်းပြတူလဲပါရှိပြီးတောင်တက်ကယ်ဆယ်အဖွဲ့ကတော့သူတို့ချင်းချိတ်ဆက်ထားတဲ့ကြိုးကတော်တော်လေးခိုင်ခန့်ပေမဲ့ကြောက်ချုံပေါ်မှာပြတ်သွားဝုံရတယ်လို့ဆိုပါတယ်။တောင်တသမားတူရဲ့အလောင်းကိုနိုဝင်ဘာလ6ရက်နေ့မှာပဲပြန်တွေ့ခဲ့ပြီးနောက်တလောင်းကိုတော့နိုဝင်ဘာလ9ရက်နေ့မှာပြန်ရခဲ့ပါတယ်။